လူနေမှုစရိတ်တွေတဖြည်းဖြည်းမြင့်တက်လာတဲ့ရန်ကုန်မြို့မှာကြောတခင်းစာနေရာရဖို့ထမင်းနှက်မှန်မှုနဲ့နေစဉ်စရိတ်တွေကိုပေးနိုင်အောင်အလုပ်တနေရာရဖို့ကိုလူတော်တော်များများကရုံးကန်နေရပါတယ်။အများစုဖြစ်တဲ့အခြေခံလူရန်စားတွေကတော့ဒီလူနေမှုစရိတ်မြင့်တက်လာတာတွေကိုအဓိကရင်ဆိုင်နေရသူတွေဖြစ်ပါတယ်။ဒီအခြေခံလူရန်စားတွေစာဝတ်နေရေးအကျပ်အတည်းတွေဖြည့်လျှော့ပေးဖို့အနည်းဆုံးလုပ်ခလာစာသတ်မ
ောင်းဆိုမှုတွေလည်းလုပ်ခဲ့ကြပါတယ်။ပြီးခဲ့တဲ့သတင်းပတ်ဇွန်လ29ရက်နေ့မှာတော့အနည်းဆုံးအခကြေးငွေဆိုင်ရာအမျိုးသားအဆင့်ကော်မတီကတနားရီလည်းလောက်ခ450ကျပ်နဲ့တရက်လောက်ခ3600ကျပ်ပေးဖို့အစိုးတင်သွင်းထားပါတယ်။လောက်ခတရက်3600ကျပ်ရရင်တော့မှမြင့်တက်လာမယ့်ကုန်စည်နှုန်းနဲ့နေစည်းရိတ်စားစည်းရိတ်တွေကြောင့်လောင်းငါရုံပဲရှိုံမယ်လို့တိုင်ဖက်နဲ့ဆက်ရုံကအလုံးသမားတူကအခုလိုဖွင့်ဟပါဗျ3600ပေးလေညီမတို့ကအခုလည်းကြီးကလောက်အောင်တော့မယ့်အချိန်မှာပဲရှိရလေပြီးတော့ဒီအခုက3600ညီမတို့လက်ထက်ကဒီလက်ထက်ကရောက်မလာသေးဘူးတိုးမယ်ဆိုတဲ့အချိန်မှာပဲရှိသေးရလေဒါပေမဲ့ညီမတို့ကုန်စည်နှုန်းကအရေးတက်လာပြီညီမတို့အစားကတက်သွားတယ်နောက်ပြီးတော့ဟိုခြိုက်သွဲစားရမယ်ဆိုသင်္ကြန်ကြီးက2500နဲ့2800ဖြစ်တယ်ပေါ့နော်3000ဖြစ်တယ်အဲ့လိုမျိုးတွေတက်လာတဲ့ခါကျတော့ညီမတို့ကဒီ3600ဆိုတာလေညီမတို့လောက်အောင်တော့မယ့်အချိန်မျိုးပဲဒီလက်ရှိအချိန်မျိုးတော့အလုပ်ရှင်တွေလက်ရောပြစ်နေတယ်ညီမတို့ကအနည်းဆုံးလောက်ခလာစာတရက်3600ကျပ်အတီးပြုပေးဖို့အစိုးရရဲ့ဆုံးဖြတ်ချက်ကိုစောင့်နေတဲ့ကာလတွင်မှာပဲအလုပ်ရှင်တွေဘက်ကလည်းကန့်ကွက်မှုတွေရှိနေခဲ့ပါတယ်။အဓိကကတော့ cutting, making and packing လို့ခေါ်တဲ့ CMP လက်ခစာလုပ်ငန်းရှင်တွေကသူတို့ရဲ့အလုပ်တွေဟာအလုပ်သမားအရေအတွက်နဲ့အလုပ်ပြီးမြောက်မှုပေါ်မူတည်တာကြောင့်တရက်3600နှုန်းဆိုရင်အလုပ်ပရက်တနင်္ဂနွေနေ့တွေမှာဆိုအလုပ်မဖြစ်မြောက်ပဲလောက်ခပေးနေရမှာဖြစ်တယ်လို့အထည်ချုပ်လုပ်ငန်းရှင်များအသင်းအတွေးရင်းမှုကအခုလိုပြောပါတယ်။ကျွန်တော်တို့ကလူစွာရင်းနှီးပေါ်မှာကမူမီမီခရက်ကနာဖြစ်တဲ့အတွက်ဒီကုန်ချုပ်လုပ်တာအများဆုံးရှိတဲ့လုပ်ငန်းဖြစ်တဲ့ဆိုတော့လေအားလုံးကိုတည်ပြုစီချင်ပါတယ်တရောက်နှစ်ယောက်ဆယ်ယောက်ရှိတဲ့လုပ်ငန်းအတွက်ကပထောင်းတာပဲနဲ့တရားများ3000ချက်သွားရင်ကြာပဲရာနဲ့ချီပြီးတော့ထုတ်ဖို့ရှိပြန်တဲ့ပေးမြန်အတိုင်းတွေတော့ကြေကြတယ်ဖြစ်ပါတယ်ဒါဆက်တဲ့မှာပဲအစိုးရအနေနဲ့အခွင့်အတုတ်တွေလျှော့ချပေးဖို့ကုန်သွယ်ရေးနဲ့တည်ယူပို့ဆောင်ရေးပိုင်းကြီးအဆင့်ပြေအောင်ဆောင်ရွက်ပေးဖို့နဲ့အလုပ်သမားတွေကြိုပို့ဖယ်ရီကားစီစဉ်ပေးဖို့အထည်ချုပ်လုပ်ငန်းရှင်များအသင်းကထပ်ပြီးတောင်းဆိုထားပါတယ်။ကမ္ဘာ့လုံအားခအနေဆုံးနိုင်ငံတွေထဲကတနိုင်ငံဖြစ်နေတဲ့မြန်မာနိုင်ငံကိုလုံအားခဈေးသက်သာမှုကြောင့်ဝေရောက်ရင်းနှီးမြှုပ်နှံနေတဲ့နိုင်ငံသားလုပ်ငန်းရှင်တွေအနေနဲ့လည်းအခြားကုန်ကြစည်းတွေကိုပါထည့်သွင်းပြီးအစိုးရနဲ့ကြည်ကြည်လည်လည်ညှိနှိုင်းဆွေးနွေးဖို့လိုအပ်တယ်လို့အလုပ်သမားကိုယ်စားလှယ်တူဖြစ်တဲ့ဦးရဲနိုင်ဝင်းကသုံးသပ်ပါတယ်။လောအားကဈေးသက်သာတာတစ်ခုတည်းကိုတွက်ပြီးတော့လုတ်ကင်လို့မရဘူးလောအားကဈေးသက်သာတယ်ဆိုတာကအလုတ်သမားကအလုတ်လက်မဲ့ပေါ်နေတဲ့အချိန်မှာညားနေတဲ့အချိန်မှာလောအားကိုဈေးနေပြီးခိုင်းလို့ရတာဟာတရားမျှတတဲ့ခိုင်းစေမှုကမဟုတ်ဘူးအဲ့တော့သူတို့လုပ်ငန်းရှင်တွေစတွက်ရမှာဒီမှာလာပြီးစတင်ရင်းနှီးမြှုပ်နှံမှုလုပ်တယ်ဆိုရင်အခြားကုန်ကြဈေးတွေကိုထည့်တွက်ပြီးတော့ဟာဒီကုန်ကြဈေးတွေကိုဟာဘယ်လောက်ထိစော့ချနိုင်အောင်အစိုးရနဲ့ဟာကြိုတင်ညှိနှိုင်းလုပ်ဆောင်သွားဖို့လိုတယ်အခုကဈေးသက်သာတာကိုအခြေခံပြီးလုပ်တယ်တခြားလူနေမှုစိတ်တွေကိုကုန်ကြမ်းစိတ်တွေကိုတွတ်မထားဘူးလောအားကဈေးတော်တာကိုသူကဒါနဲ့ပြန်ဖြည့်လို့ရတယ်ပေါ့နော်တကယ်တမ်းကျတော့အခုလောအားကတင့်တင့်နဲ့လောအားကပေးရတော့မယ်ဆိုတဲ့ခါကျတော့သူတို့ကဒါမပေးနိုင်ဘူးလို့ပြောနေတယ်ပေါ့နော်မပေးနိုင်ဘူးလို့ပြောတာကိုကျွန်တော်တို့ကမှားတယ်လို့မပြောဘူးဒါမှမဟုတ်ကျွန်တော်တို့ကလည်းထမင်းကန်ရင်တော့တောင်းရမှာပဲလေလူ့ဘမားတွေနေအဲ့တော့ဒါကအစိုးရအနေနဲ့ဒီဖြည့်ဆွတ်မှုတွေလုပ်ဖို့အတွက်ကိုသူကပို့ပြီးလုပ်ဖို့လိုတယ်အော်လုပ်ငန်းရှင်တွေအနေနဲ့ကလည်းဒီလုပ်သမားတွေကိုဒီလိုလုပ်အခပေးရေးမှာဘာတွေအခက်အခဲဖြစ်နေလဲဆိုတာကိုအစိုးရကိုပွန့်ပွန့်လင်းလင်းကြည့်တဲ့အတွက်ဆွေးနွေးဖို့လိုတယ်။အစိုးရကလည်းအလေးမြတ်ထားပြီးဆွေးနွေးဖို့ဒါကိုဖြည့်ရှင်းပေးဖို့လိုတယ်။ညီမအလုပ်သမားတွေရရှိနေတဲ့လုံအားခါနဲ့လက်ရှိလူနေမှုစရိတ်မမျှတတာဟာအလုပ်သမားတွေအဓိကရင်ဆိုင်ရတဲ့အခက်အခဲဖြစ်တယ်လို့သူကထောက်ပြပြောဆိုပါတယ်။အင်းဒီချင်းတိုင်းပြည်တွေနဲ့ကြည့်မယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ကဟိုအာဆာတိုင်းမှာလောကအနေဆုံးတိုင်းပြည် CMB နဲ့ပတ်သက်ဒီလောကအနေဆုံးတိုင်းပြည်မှာတခါတခြားဒီစက်ရုံအလုပ်ရုံဥပဒေတွေကိုသူတိရောမကျင့်သုံးကြတဲ့ကြတော့မကျင့်သုံးနိုင်တဲ့အခါကျတော့လုံသမားတွေမှာတော့ဒါအများကြီးဆုံးဆုံးမှုကြီးရှိတယ်။ဟိုတကယ်တမ်းကျတော့တိုင်းပြည်မှာရှိနေတဲ့ဒီလုံသမားဥပဒေတွေကဒီအစ်တောင်အားချမှာစံရင်စံညောနဲ့ဆင်ပြီးမညံ့ပါဘူး။ ILO Convention တွေကိုအခြေခံပြီးရေးဆွဲထားတာဖြစ်တဲ့အတွက်ပေါ့။ဒီဥပဒေတွေကိုကျယ်ပြန့်ပြန့်ကျင့်သုံးနိုင်မယ်ဆိုရင်တော့ဒါဒီလိုကိစ္စမျိုးကိုကာကွယ်နိုင်တယ်။လောကကဈေးအနေဆုံးတိုင်းပြည်ဖြစ်နေတယ်မယ်လို့ကျွန်တော်တို့ရင်ဆိုင်နေရတာကဒူနေမှုစရိတ်ကျတော့ဟိုမြင့်တဲ့အထက်မှာပါနေတယ်။ဒါကတကယ်လုံသမားတို့ရဲ့အကျက်တဲတရားဖြစ်နေတာ။ရတလို့အလုရှင်အလုသမားအငင်းပွားနေကြတဲ့အ ਨੇ ဆုံးလောက်ခလာစာနှုံးသားအပြင်လူနေမှုစရိတ်လျှော့ချရေးနဲ့လူများစုကိုအခြေခံတဲ့စီးပွားရေးစနစ်တွေဖြစ်လာဖို့ကိုလည်းအလုသမားကိုယ်စားလှယ်ဦးရဲနိုင်ဝင်းကအခုလိုအကြံပြုပါတယ်လူနေမှုစရိတ်တွေမြင့်တက်နေတာအစမတန်မြင့်တဲ့လူနေမှုစရိတ်လျှော့ချရေးအတွက်တော့
เจ้ารู้ต้มบุหรี่ดีเลยดูดีดีบ่สมบูรณ์ตรงนี้มาดีนี่สองห้าเรื่องนี้ดีบ่เนาะคิดตัวนี้อยากไปซีรีส์เจ้านี่เจ้าอะไรไอ้เหี้ยเจ้าอะไรจูมีอะไรกูไหนเงี้ยวุ้นกูเทเลอะคนบ้านอาพี่ยอมไม่ตัวเอาคนบ้านอาพี่ยอมไม่ตัวเอาสามเรื่องจูมไม่ใช่ลูกตัวมาเลยเหี้ยแค่เลยไอ้เราดิลูนี่อะไรมาสุยากะอะไรนี่อะมีสัตว์ตั้มมันไหมเจ้าเว้นนั่นติ้นนั่นพี่ตอนนั้นดินุ่มตั้มมันไหมเราเปล่าเป็นง่ามไหมสุยามีว่า
ောင်းနှင်းဖြစ်နေတာလို့အတိုင်းပြည်မှာဒီဖွံ့ဖြိုးမှုကလူနည်းစုကပိုချမ်းသာပြီးလူများစုကပိုဆင်းရဲတာကတို့တိုင်းပြည်တကယ်ပြဿနာဖြစ်နေတယ်။ဒီနေရာမှာတော့ကျွန်တော်တို့အစိုးရမူဝါဒတွေပြောင်းလဲလာအောင်လူများစုကိုအခြေခံတဲ့ဖွံ့ဖြိုးမှုတွေဖြစ်လာအောင်ကျွန်တော်တို့ဆက်လက်ပြီးတော့ဖြစ်နေကျွန်တော်တို့အလုပ်ရှင်နေတဲ့မှာကျွန်တော်ပူပေါင်းပြီးတော့လုပ်ရမှာဒီကိစ္စတွေကဒီလိုအငင်းပွားမှုတွေတင်းမာမှုတွေဆန္ဒပြမှုတွေကြားထဲမှာပဲလူနေမှုစရိတ်နဲ့ကုန်စည်နှုန်းတွေမြင့်တက်လာတဲ့ဒဏ်ကိုလူများစုဖြစ်တဲ့လူလက်တန်းစားနဲ့အခြေခံလူတန်းစားတွေကတော့ရင်ဆိုင်နေရဆဲပဲဖြစ်ပါတယ်ရှင်။